ီနေ့မျောလင့်မဲ့နဲ့ဒီကိုရောက်လာတဲ့အခါမှာမမျောလင့်တဲ့အချိန်လေးရပါတယ်ကျေးဇူးတော်ချင်းမွန်ပါတယ်ဒီချိန်အဖြစ်ကျွန်တော်အတွက်ဒုတိယအချိန်ဖြစ်ပါတယ်အားလုံးကနည်းနည်းသတိထားမယ်ဆိုလို့ရှင်တော့ဒီနေ့ဝတ်ပြုခြင်း Christian Worship မှာစ၍ဒီချိန်တိုင်းတိုင်အောင်ဘာသတိထားမိတယ်လဲဆိုတော့ကျေးဇူးတော်ချင်းမွန်ခြင်းနဲ့ဆိုင်တဲ့ဟာတွေကြီးပဲဖြစ်ပါတယ် Christian Worship Team ကလည်းကျေးဇူးတော်ချင်းမွန်ခြင်းနဲ့ဆိုင်တဲ့တေးတခြင်းတွေပဲကျွန်တော်တို့ဦးဆောင်ပေးပါတယ်ပြီးတဲ့အခါမှာကျွန်တော်တို့ပြန်လှန်ဆိုလည်းပဲကျေးဇူးတော်ချင်းမွန်ခြင်းပဲဖြစ်ပါတယ်เนาะကြမ်းပိုက်ဖတ်ခြင်းဟာလည်းပဲကျေးဇူးတော်ချင်းမွန်ခြင်းပဲဖြစ်ပါတယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့ကျေးဇူးတော်ချင်းမွန်ခြင်းမှလွဲတခြားဘာမင်္ဂလာမှမရှိဘူးလို့ပေါ်ပြထားတဲ့ချက်လည်းရှိပါတယ်ကျွန်တော်လည်းကျေးဇူးတော်ချင်းမွန်တယ်တကယ်တော့ကျွန်တော်ရဲ့မှုတော်ဆောင်တန်နှစ်ပေါင်း30အတွင်းမှာကျွန်တော်မိသားစုအတွက်ခရီးထွက်ရတာဒီတစ်ခေါက်ပဲရှိသေးတယ်။ဇန်တဲ့ပိုင်းမှာတော့သာသနာအတွက်ပဲလုံပန်းရင်းနဲ့အာဒီလိုပဲသွားလာနေရတယ်ပေါ့လေ။ဒီတစ်ခေါက်ပဲမမရရမိသားစုတက်ခရီးထွက်တဲ့ခါမှာလည်းပဲခရီးထွက်ရတဲ့အကြောင်းရင်းလည်းခုနလည်းဟိုဆက်ရောနဲ့ညို့ထူတောင်းတဲ့ထက်မှာပါပါတယ်။ကျွန်တော်တို့မထင်မှတ်တဲ့ချိန်မှာပေါ့နော်။ကျွန်တော်ဇနီးတရားဆေးစစ်ရင်းနဲ့ဒါအဆုတ်မကင်စာဖြစ်နိုင်တဲ့အနေထား suspect ရှိတဲ့အခါကျတော့ဒါပို့ပြီးတော့ဘဏ်ကမှသွားပြီးတော့စစ်လိုက်လို့ရှင်တေးကြပါတယ်ပေါ့ပမာပြမာစစ်တဲ့ဟာတွေတခါကျတော့ဟိုတိတ်ပြမဟို sure မဖြစ်ဘူးပေါ့လေအဲ့တော့ကမန်းကရမ်းပဲကျွန်တော်ဒီလိုလာပါတယ်လို့ဒီလိုရောက်လာတဲ့အခါကျရင်ဒီမှာရှိတဲ့တင်းတို့တင်းသားတွေရောနောက်ဟိုဘက် CBC လာတာBCC sorry BCC တို့နောက်ညီကမောင်မတွေအားလုံးကျွန်တော်တို့နွေ့နွေ့ထွေးထွေးလက်ခံပြီးတော့မှလောအပ်တာလေးတွေကူညီပေးကြတဲ့အတွက်လည်းမိသားစုရဲ့ကိုယ်စားလည်းထူးပဲကျေးဇူးတင်ပါတယ်လို့ကျွန်တော်ကိုယ်နဲ့ကလည်းသိကြမှိုက်ကောင်းတာမဟုတ်ဘူးဒီလာခဏီမှာဒီဝင်ကြီးကခေါ်လို့အနေပြတော်သွားပြတော်စီဝေးနေ့တဝက်ကြော်ကြော်ကျွန်တော်ထိုင်တယ်အဲ့တော့ပြည်တာနဲ့တခါပြန်လာအော်မတနေ့ကအကောင့်နဲ့မှနေတော့တိတ်မတက်ဘူးလားတော့မသိအေးမိလားည7နာရီခွဲလဲရောက်အဲ့လိုပေါ့အချိန်နဲ့တောက်လျှောက်ပဲခုနဆူတောင်းချက်ထဲမှာပါတဲ့အတိုင်းပဲကျွန်တော်တို့အတင်းချုပ်နေနေလဲလောလောဆယ်မှာတိမ်ပေါင်းတိမ်နဲ့ချီတဲ့ဒုက္ခတွေတွေရွာပေါင်း900လောက်ရှိတဲ့ဟောရွာပေါ့ဘောနဒုက္ခရောက်တဲ့လူတွေကူညီနေရပါတယ်နေမှာညမှာဒီလိုပဲရုံဖွင့်ပြတော့မှကြခိုင်ပြေးပြေးလိုက်ချင်းပြေးပြေးလိုက်အဲ့လိုပေါ့ကျွန်တော်တို့အရေးပေါ်ကယ်ဆယ်လို့ငန်းနေလုံနေရတဲ့အချိန်ဖြစ်ပါတယ်လို့ဒါဒီနေ့ဆက်လက်ပြီးတော့လည်းပဲဆူတောင်းကြဖို့လိုပါတယ်ဒီလိုအခက်ခဲတွေရောက်တဲ့အခါမှာကျွန်တော်တို့လူသားတွေအနေနဲ့အောင်မြင်မှုတွေရတဲ့အချိန်ဒါမှမဟုတ်လို့ရှင်တော့ပျော်ရွှင်ရတဲ့အချိန်အဆင်ပြေတဲ့အချိန်အခွင့်အရေးတစ်ခုနဲ့ရင်ဆိုင်ရတဲ့ချိန်မျိုးမှာကျေးဇူးတော်ချင်းမွားတိုင်းမတမလွယ်ပါတယ်။အရန်လွယ်ပါတယ်။ automatic ပေါ့နော်ကျွန်တော်နှုတ်ကနေပဲဟာ praise the lord ဆိုပြောထွက်တာလဲလွယ်ပါတယ်။တော်တော်လည်းပဲခက်ခဲနေရင်ဆိုင်ရတဲ့အခါမျိုးမှာလွယ်လွယ်နဲ့ကျေးဇူးတင်ပါတယ်လို့ဘုရားကိုပြောဖို့ကျေးဇူးတော်ချင်းမွားဖို့ဆိုတော့တော်တော်လေးခက်တရာလေးဖြစ်ပါတယ်။တော်တော်လည်းပဲစံစာကိုကျွန်တော်လေ့လာတဲ့အခါမှာဒီမိခဲ့တော့နေသားမှာပဲဖြစ်ဖြစ်မိခဲ့တော့အချိန်မျိုးဘဝမျိုးမှာဖြစ်ဖြစ်ကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေตายာသည်ဖြစ်စေခက်ခဲသည်ဖြစ်စေကျေးဇူးတော်ချီးမွမ်းပါဆိုပရမဖော်ပြထားတာတွေ့ရတယ်ရှင်ပေါ်လူကကောရတက်တလောနေအော်အတင်းတော်ကိုကျွန်တော်တို့ဩဝါဒစာရေးတဲ့အခါမှာတက်တလောနေဩဝါဒစာဒုတိယစာဆောင်ခန်းကြီး9အငယ်18မှာအရာရာနဲ့ကျေးဇူးတော်ချီးမွမ်းကြတော့အကြောင်းမူကားတင်တို့သည်ထိုတို့ကြင့်စေခြင်းကယေရှုခရစ်၌ဖျားသခင်အလိုတော်ရှိတယ်အရာရာတိုင်းလို့ပြောတဲ့အခါအားလုံးပါပါပြီကြားမာတဲ့ချိန်မှာပဲဖြစ်ဖြစ်မကြားမာတဲ့ချိန်မှာပဲဖြစ်ဖြစ်အလို့အစဉ်ပြေတဲ့ချိန်မှာပဲဖြစ်ဖြစ်မပြေတဲ့ချိန်မှာပဲဖြစ်ဖြစ်နော်အသေးကွဲရတဲ့ချိန်မှာပဲဖြစ်ဖြစ်လူငယ်တွေအတွက်ပေါ့လေဒါကျေးဇူးတော်ချီးမွမ်းပါဒီကနေ့
အခက်ခဲရောက်တဲ့အချိန်ကာလမှာဘာဖြစ်လို့ကျွန်တော်တို့ကျေးဇူးတော်ချီးမွမ်းဖို့အရေးကြီးတယ်လဲ။ဟိုကျွန်တော်ခုနပြောတယ်လို့ပဲပေါ့နော်။အောင်မြင်တဲ့အချိန်အဆင်ပြေတဲ့အချိန်တော့မပြောတော့အခက်ခဲဒုက္ခရောက်နေတဲ့အချိန်မှာဘာကြောင့်ကျွန်တော်တို့တွေကျေးဇူးတော်ချီးမွမ်းဖို့လိုတယ်လဲဆိုတာကိုအချက်၄ချက်နဲ့ဒီနေ့ညီကောင်မတော်မတွေကိုခဏလေးပဲအချိန်ပြော့ဝင်မြရှိပါတယ်လို့နံပါတ်၁တစ်ချက်ကဘာလဲဆိုလို့ရှင်အခက်ခဲဒုက္ခနဲ့ရင်ဆိုင်နေရတဲ့အချိန်မှာဘုရားသခင်တရားဖြင့်သခင်ခရစ်တော်ဘုရားဟာအနာမှာရှိနေတဲ့အတွက်ကြောင့်ယေရှုတော်ချီးမွမ်းရပါမယ်။အခက်ခဲရောက်နေတဲ့အချိန်မှာကိုယ်ဖေလည်းမရှိဘူး၊မေလည်းမရှိဘူး၊ရွှေမျိုးသားချင်းလည်းမရှိဘူး။အဲ့ဒါလို lonely ဖြစ်နေတဲ့အချိန်မှာသူများနိုင်ငံကိုရောက်နေရတဲ့အချိန်မှာယေရှုတော်ချီးမွမ်းပါ။ဘာဖြစ်လို့လဲ။မိဘရှင်မျိုးသားချင်းတငယ်ချင်းတွေမရှိတော့ညာလည်းပဲမိမိရဲ့အနာမှာတခင်ယေရှုရှိနေတဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းပါရှင်မာသဲခရစ်ဝင်ကျမ်းအခန်းကြီး၈ငယ်23 26ကိုကျွန်တော်လေ့လာတဲ့အခါဘာကြောင့်ပေါ်ပြလဲဆိုလို့ရှင်လှိုင်းတဘိုးတွေပင်လယ်လှိုင်းတဘိုးတွေအကြောင်းလည်းရေးထားတွေ့တယ်ဂါလိလဲအိမ်မှာတခါခရစ်တော်နဲ့သူတပည့်တွေလှေစီးပြီးတော့လာတဲ့အချိန်ခရစ်တော်လည်းပဲခဏနားယူပြီးတော့လေပဲ့မှာပေါ့နော်ကျင်းစဲနေတဲ့အချိန်မှာမမျော်လင့်မနဲ့လေတွေပြင်းပြင်းထန်ထန်တိုက်လာတယ်လိုင်းတဘိုးတွေထလာတယ်လေကတခါတည်းလိုင်းနဲ့မှလွင့်ပြမတခါတည်းတပည့်တော်တွေရဲ့စိတ်နှလုံးအားလုံးပေါ့နော်အကြောက်တရားနဲ့လွမ်းပြမသူတို့နေတဲ့အချိန်တနည်းအားဖြင့်မျော်လင့်ခြင်းကင်းမဲ့နေတဲ့အချိန်ခေဤ क्वे သွားလို့ရှင်အားလုံးဒုက္ခအောင်မဲ့အချိန်ဒီလိုဖြစ်နေတဲ့အချိန်မှာတခင်ယေရှုဟာသူတို့ရဲ့လေထဲမှာကျင်းဆက်တယ်အိပ်ပျော်နေတယ်ဆိုတော့တွေ့ရတယ်ခရစ်တော်ဟာဒီလှိုင်းတဘိုးထံနဲ့နော်အချိန်ခါမှာသူတို့နဲ့အတူရှိတော်မူတယ်ဆိုတာသူတို့သတိမထားမိကြဘူးအဲ့တော့ခရစ်တော်ထလာတယ်နော်လှိုင်းရောလေရောအမိတ်ပေးလိုက်တဲ့ခါမှာตาရသွားတယ်လှိုင်းတဘိုးတွေငြိမ်ပြမလေလည်းပဲငြိမ်တက်ပြတော့ตาရသွားတယ်ကြောက်ခြင်းကနေပြမပျော်ရွှင်ခြင်းမျော်လင့်ခြင်းကင်းနေတဲ့အချိန်မှာမျော်လင့်ခြင်းရရှိစေတယ်တည်ခြင်းပြီးတဲ့ရင်ဆိုင်ရတဲ့ခါမှာအသက်ရှင်ခြင်းကိုဖြစ်စေတယ်ဘာဖြစ်လို့လဲခရစ်တော်ဘုရားသူတို့နဲ့အတူရှိနေတယ်ဒီနေ့ချစ်တော်ညီကောင်မတော်တို့ကျွန်တော်တို့လက်ဒီလိုပါပဲနိုင်ငံခြားအောင်ရောက်နေကြတဲ့အခါမှာခုနဆူတောင်းချက်ထဲမှာပေါ်ပြတယ်လို့ပဲအနေခံရတာဟာသူများနိုင်ငံမှာနေတယ်ဆိုတော့အနေခံရတာလည်းရှိနိုင်တယ်ခွဲခြားပြီးတော့ဆက်ဆံကားတာလည်းရှိနိုင်ပါတယ်နောက်ပြီးတော့မှအမျိုးမျိုးပေါ့နော်ဒီမခံမရနိုင်တဲ့အရာတွေလည်းအများကြီးရှိနိုင်ပါတယ်။နေရထိုင်ရစားတော့အဆင်မပြေနိုင်တာလည်းရှိပါတယ်။ဒုက္ခရောပတ်စံတွေပြည့်ပမာပမာချင်းရမှမတည်ရတဲ့ဘဝမျိုးလည်းရှိမှာပါ။သို့တော်လည်းဒီလိုလှိုင်းတဘိုးကဲ့သို့သောပြင်းထန်နေတဲ့ဘဝကိုကျွန်တော်တို့ရင်ဆိုင်တဲ့အခါတယောက်တည်းမရင်ဆိုင်ဖို့မကြိုးစားပါနဲ့။ကျွန်တော်တို့ရဲ့ဘေးမှာခရစ်တော်ရှိနေတယ်။သူ့ကိုလှုပ်နှိုးဖို့ဒါမှမဟုတ်ခရစ်တော်ကကျွန်တော်တို့ကိုကူညီဖို့မဆာဖို့ခက်ခဲနေတဲ့အရာအလုံးကိုตาရသွားစေဖို့ငြိမ်ချမ်းသွားစေဖို့ကျွန်တော်တို့အနားမှာရှိတယ်ဆိုတာကိုဒီနေ့မမေ့ဖို့ရအရေးကြီးပါတယ်တခါတော့ဆင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး1ကိုကြည့်မယ်တခါတော့ကျွန်တော်တို့ဘာတွေ့ရလဲဆိုတော့ဒီမင်္ဂလာဆောင်ပွဲတစ်ခုရှိတယ်ကာနမြို့မှာမင်္ဂလာဆောင်ပွဲရှိတယ်အဲ့ဒီမှာလည်းပဲအလုံးသိကြတဲ့အတိုင်းပဲစပြည့်ကြီးကကုန်သွားတယ်လူတွေကအများကြီးပဲဆိုတော့သူတို့သားသူတို့သမီးအုပ်စုတွေကနှစ်ဖက်မိဘတွေပေါ့နော်အချက်တကွဲကျိုးနေဖြစ်တော့မယ်ပြောစရာဖြစ်တော့မယ်မတန်းတင်ခံရတော့မယ်အပြောခံရတော့မယ်သူတို့တွေဘယ်လိုဒီဒုက္ခပြဿနာဘယ်လိုဖြေရှင်းရမလဲဆိုတဲ့အချိန်မှာမေရမာရီယာခရစ်တော်နဲ့မိတ်ဆက်ပေးလိုက်တယ်ခရစ်တော်ကကြောက်အိုးစီ6လုံးရေပြည့်ပြည့်ခိုင်းပြီးတော့မှ
တကိုးတော်အဖြစ်ဒါရေကိုရေစစ်စစ်ကိုစပြည့်စစ်စစ်ကိုပြောင်းလဲစေတဲ့အခါမှာသူတို့မဖြစ်စင်းနိုင်တဲ့ပြဿနာပြေလည်သွားတယ်ဆိုတာတွေ့ရတယ်ဒီကနေ့ကျွန်တော်တို့ရင်ဆိုင်ရတဲ့ခက်ခဲတွေဟာသခင်ခရစ်တော်ဟာကျွန်တော်တို့ဘေးနားမှာရှိနေတယ်ဆိုတဲ့အချက်ပဲမမေ့ဖို့အရေးကြီးတယ်ခရစ်တော်ရှိလို့သာအချက်တကွက်ကျိုးနေဖြစ်ရမယ့်အနေထားအနေပြတော့ဒီသူတို့သားသူတို့သမီးဒီပေါ့နော်သူတို့လွတ်မြောက်သွားကြတယ်နှစ်ဖက်ဆွေမျိုးသားချင်းတွေစိတ်ချမ်းသာရသွားကြတယ်ဆိုတဲ့အချက်ကိုဒီနေ့ပထမချက်အနေနဲ့ဖော်ပြချင်ပါတယ်ဒုတိယချက်အနေနဲ့ကတော့အခက်ခဲသည်ဘုန်းတော်ထင်ရှားစေဖို့ရန်ဖြစ်တော့ကြောင်းကျေးဇူးတော်ချီးမွမ်းရပါတယ်အခက်ခဲဟာကျေးဇူးဘုန်းတော်ထင်ရှားဖို့ဖြစ်တယ်တဲ့အခက်ခဲရောက်ကြောက်ခြင်းသည်အဆုံးရှုံးခြင်းအတွက်မဟုတ်ပါဘူးဒီလိုပြောရခြင်းသည်ယုံကြည်သူသားသမီးနော်ယုံကြည်သူသားသမီးတွေအတွက်ပဲဖြစ်ပါတယ်မယုံကြည်တဲ့လူတွေအတွက်ကျွန်တော်အမှတ်မခံပါဘူးတကယ်ယုံကြည်သူသားသမီးတွေအတွက်ကအခက်ခဲရှိခြင်းဟာဘုန်းတော်ထင်ရှားဖို့ရန်ဖြစ်တဲ့အတွက်ကြောင့်တဲ့ကျေးဇူးတော်ချီးမွမ်းပါကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာသူတစ်ဖြင့်လူငယ်လေးဒံယေလတက်တာနော်ဒံယေလဒီဝတ္ထုခန်းကြီး6ကိုကျွန်တော်တို့ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့ဒါယိမင်းမင်းကြီးရဲ့လက်ထက်မှာဒံယေလဟာသူတပားရဲ့နိုင်ငံမှာရောက်နေတော့လဲပဲကျွန်တော်တို့လူပေါ့နော်သူတပားနိုင်ငံသူကရောက်နေတဲ့အချိန်ဖြစ်တယ်ဂျွန်ဘဝမှာရောက်နေတဲ့အချိန်ဖြစ်တယ်တိုးတော်လည်းပဲသူကအမြဲတမ်းသာဝရဘုရားသခင်နဲ့ယေရုရှလင်မြို့တော်ကြီးကိုလုံးဝမမေ့ဘူးအမြဲတမ်းတရိယာတယ်အမြဲတမ်းယေရုရှလင်မြို့ဘက်ကိုဆေရှုပရမတနေ့ကို3ချိန်3ချိန်ဆူတောင်းတယ်အဲ့တော့သူ့ကိုမနာလိုတဲ့တခြားဝင်ကြီးတွေကဘယ်လိုလုပ်ရင်ဒီဒံယေလကိုနော်ပြန်ပြော့ရာထူးဖြုတ်ဖို့ဖမ်းဖို့တတ်ဖို့နော်ဖျက်ဆီးဖို့လုံနိုင်မလဲဆိုပြောမှအခွင့်လန်းနေလိုက်ချမ်းဖန်ပြောဖန်တီးပြောလုံနေကြတဲ့အခါဘာတွတ်တွတ်ရလဲဆိုတော့ကျွန်တော်တို့ခန်းကြီး6ငယ်26ကိုကြည့်တဲ့အခါ sorry ဒီ26မတိုင်ခင်မှာပေါ့နော်ကြည့်တဲ့အခါမှာဖရာသခင်ကိုဆုမတောင်းရဘူးတဲ့နော်ဆုတောင်းချက်မှုကိုမပြုတ်ရဘူးတဲ့ရပေါင်း30တွဲအဲ့ရပေါင်း30တွဲမှာဆုတောင်းတဲ့လူတွေ့လို့ရှင်တော့ဒါအရေးယူရမယ်ဆိုတော့ဘုရင်ကမိန့်ထုတ်ထားတာတွေ့ရတယ်။ဒံယေလကတော့ပုံမှန်ပါပဲမမှုဘူး။သူ့ရဲ့ဖခင်သာရဖခင်နဲ့မိတ္တာရဖွဲ့ခြင်း sorry အဆက်အသွယ်ပြုခြင်းကိုလုံးဝမဖြတ်ဘဲနဲ့ပုံမှန်ပဲယေရုရှလင်ပြိမာန်တော်မျက်နာမူပြီးတော့မှတနေ့၃ချိန်ဆူတောင်းတယ်။နောက်ဆုံးကျတော့သူ့ကိုလာတွေ့ကြတယ်ပေါ့ရှင်မင်းကလည်းပဲသူမိတော်ရှိတဲ့အတိုင်းပဲဒံယေလကိုဖမ်းတယ်ပြီးလို့ရှင်တော့သူ့ကိုခြင်တိအစာဖြစ်နဲ့ကျွေးတယ်ခြင်တိရဲ့ခြံဟောပေါ့ဒီခြံထဲမှာပေါ့နော်လောင်အိမ်ပေါ့ခြင်တိလောင်အိမ် Dance of Lions ပေါ့ရောက်နေတဲ့ဒံယေလဟာဘာအန္တရာယ်မှမရှိဘူးတဲ့ခြင်တိတရားတခါတဲ့တော့အမတန်လေးလေးမမာလေးတယ်ပေါ့နော်ဒိုင်လာနတ်မှာပဲအေးဆက်ပမာစားဖို့ကြိုက်ဖို့နေတာဒါဒိုင်လာနဲ့မိဖက်ပမာအဲ့လိုမိတ်ဆွေလိုပေါ့တိပိသားလိုပေါ့အဲ့လိုပဲနေကြအမတန်အော်တယ်ဒီဖြစ်တဲ့နှစ်ကဘာဖြစ်ပေါ်စေသလဲဆိုတော့ဒါကြီးမင်းကြီးလုံးဝအဲ့လိုမပြောသူအမတန်ချစ်တဲ့ခင်တဲ့နော်အရင်နှမျောတဲ့ဒိုင်လာသူ့ရဲ့အမိတ်ကြောင့်မလို့တေးရတော့မယ်ဆိုတော့အဲ့လိုလည်းမရစားလို့လည်းမရအဲ့ဒီလိုအချိန်မျိုးမှာသူတွားကြည့်တော့ဒံယေလချင်းတိအစာမဟုတ်ပဲနဲ့အဲ့လိုပဲချင်းတိတွေနဲ့အတူတူအေးချမ်းချမ်းလေးနဲ့နေတာတွေ့တော့အယံအော်တယ်ဒံယေလရဲ့သာရဘုရားသခင်တက်ရှင်တော်မူသောဘုရားသူ့ကိုကယ်တင်တယ်ဆိုအခန်းငယ်26ကိုကျွန်တော်ကြည့်လို့ရှင်တကယ်ပဲကျေးဇူးတော်ချီးမွမ်းတယ်ဘုရားမသိတဲ့ဒါယိမင်းကြီးကဒံယေလအဖင်ကျေးဇူးတော်ကိုချီးမွမ်းလိုက်တာသစ္စာပတ်ကြီးအမှကျေးဇူးတော်ချီးမွမ်းတယ်
ဖရာတကာတို့ရဲ့ဖရာတခင်တကာတို့ရဲ့တခင်ဆိုပြောတကယ်ပဲသာဝရဖရာကိုထောမနာပြုပြောချီးမွမ်းတယ်ဆိုတာတွေ့ရတယ်ဒီခဏကျွန်တော်တို့ရဲ့ဘဝတက်တာမှာလည်းပဲကျွန်တော်တို့ရဲ့တက်ရှင်မှုမှာကျွန်တော်တို့ခံစားရတဲ့ဒုက္ခအဖြစ်ဖရာတခင်ဘုန်းတော်ထင်ရှားဖို့ဖြစ်စေတဲ့အရာတွေရှိပါတယ်တခါတခါကျန်ကျွန်တော်ကဘာစဉ်းစားမိလဲဆိုတော့ခက်ခဲလာပြီဆိုလို့ရှင်တော့ဩဒီခက်ခဲရဲ့နောက်ွယ်မှာဘာများရှိလာမလဲပေါ့အခုဆိုလို့ရှင်ကျွန်တော်တို့လတ်လောလတ်လတ်ဘာကြားလဲကျွန်တော်ဒီကိုရက်တက်လာခန်းကြီးလေးမှာကျွန်တော်ရုံးကိုစာရောက်လာတယ်တိုင်စာလေးရောက်လာတယ်အဲ့တိုင်စာကဘာလဲဆိုလို့ရှင်ကရင်ပြည်နယ်မြန်မြန်ကြီးကိုဖျားရှိခိုးကြောင်ကိစ္စအဲ့ဖျားရှိခိုးကြောင်ဝင်းထဲမှာကိုက်ရပြီးတော့မြန်ရင်ကိုဆရာတော်ဘောနော်ဗုဒ္ဓဘာသာဘုန်းကြီးကသူ့လူတွေခေါ်လာပြီးတော့ဇေဇေဒီတခါတဆူပေါ့တဲဖို့လုပ်တယ်နေရောညရောလုပ်ဒါဗီဒီယိုမှာကျွန်တော်တို့ဗီဒီယိုလက်ပါလာတော့ဒါကြည့်ရတယ်ကျွန်တော်ဘယ်လို interpret လုပ်မလဲကျွန်တော်ဘယ်လိုအတိတ်ပဲဖွင့်မလဲဒါရေးကြည့်တယ်နော်ကျွန်တော်တို့ကိုလာပြီးတော့စိန်ခေါ်တာလားဘာလိုက်ပြပခဖြစ်အောင်လာလောက်တာလားခရံတွေကိုဘာလို့ဘာထင်လို့လဲပေါ့အမျိုးမျိုးစဉ်းစားစင်ဟိုဘက်ဒီဘက်ဟိုဘက်ဒီဘက်ဒါကကျွန်တော်ကတော့ရိုးရိုးလေးပဲပြောလိုက်ပါတယ်ဗုဒ္ဓဘာသာရဲ့အနေနဲ့ကျွန်တော်ခရံတွေရဲ့တက်တာကိုအနည်းကလေ့လာခွင့်ရတာပေါ့လို့ပြောလိုက်တာမှန်လဲမှန်ပဲမှန်လဲမှန်ပဲဆရာကျွန်တော်ဒီမှာဧဝံဂေလိဆရာတာရဏပြုဆရာဆရာကြီးဦးအောင်အညူလည်းရှိရသူဘယ်လိုအတိတ်ပဲဖွင့်မလဲတော့မသိဘူးတချို့ကြတော့လေခင်ဗျားတို့ဒီမှာလူငယ်တွေများတယ်။ခါရဲဒုတ်ဒေတာတွေခံကင်ပြီးတော့မှသွားပြတော့တုံပြန်မလားပေါ့။သူတို့ခဲတယ်ကိုလုံးသွားလှုပ်ပြစ်မလားပေါ့နော်။အဲ့လိုခံစားတဲ့လူတွေရှိကောင်းရှိပါလိမ့်မယ်။တော်တော်လည်းပဲအရာရာတိုင်းမှာဘုရားရှင်ရှိတယ်။ဒီကနေ့ဒံယေလအတွက်လည်းကတိကောက်ဖြစ်စေတဲ့အရာတွေရှင်တိတွင်းထဲမှာအတက်ကိုပင်စတေးပြုတော့မှနေရမယ့်အခြေမျိုးမှာဘုရားရှင်ကအတုံးပြုတ်လိုက်တဲ့အခါမှာဘုံတော်ထင်ရှားစေခြင်းဖြစ်တယ်လို့ဖြစ်တဲ့အရာအားလုံးဟာလည်းပဲကျွန်တော်တို့တက်တံမှာခက်ခဲဟာလည်းပဲဘုံတော်ထင်ရှားဖို့ဖြစ်တယ်ဆိုတာကိုလေးလေးနက်နက်အကျွေးမဲ့ခံယူတတ်ဖို့လိုပါတယ်တတိယတစ်ချက်ကဘာလဲဆိုလို့ရှင်အခက်ခဲသည်အကြံစီတော်ရှိသောကြောင့်ပြုတော်မူသောအရာများဖြစ်တတ်၍ကျေးဇူးတော်ချီးမွမ်းရမည်အခက်ခဲဆိုတာဒုက္ခဆိုတာအကြံစီတော်ရှိတဲ့အတွက်ကြောင့်တဲ့ကျေးဇူးတော်ချီးမွမ်းရမယ်အယံမဖြစ်ဘူးယုံကြည်သူတွေရဲ့တက်တာမှာဖြစ်နေတဲ့အရာတွေနော်အကြံစီတော်ရှိတယ်ထွံ့မြောက်အကြံခန်းကြီး9တို့8 9အဲ့ဒီကြံခန်းကြီးတွေဖတ်ကြည့်မယ်ဆိုလို့ရှိရင်အဂုတ်တုပြည်မှာဖြစ်ပျက်နေတဲ့အရာတွေတွေ့ရမယ်။အဂုတ်တုပြည်မှာရှိသမျှသောမြစ်ချောင်းအင်းအိုင်အကုန်လုံးတွေးဖြစ်သွားတယ်။တောက်လို့လည်းမရ၊သုံးလို့လည်းမရ၊ဘလို့မှလို့လို့မရတဲ့တွေးတွေဖြစ်ကုန်တယ်။တရိษံကလည်းတောက်လို့မရ၊လူကလည်းသုံးတောက်လို့မရ။ချောင်းနဲ့မြစ်တွေအကုန်လုံးတွေးဖြစ်သွားတယ်ဆိုတော့နော်ရေကိုမြေပြတ်မှတက်ရှင်ကြတဲ့တရဝါတွေအတွက်ဒါဘာမှအတိတ်ပဲမရှိတော့ဘူးဒါတနည်းပြပြောင်းစင်တော့ကတ်တစ်ခုပြီးဖြစ်တယ်ဒါမှမဟုတ်ဘေးအန္တရာယ်တစ်ခုဖြစ်တယ်တဘာဝဘေးအန္တရာယ်တစ်ခုဖြစ်တယ်အခုချင်းတော်မှာမနေ့တနည်းဖြစ်တဲ့ချင်းပြည်နယ်တွန်းဆောင်မြို့နယ်မှာဖြစ်တဲ့ဟိုဟာပေါ့ရွှွန်နွန်နေနဲ့ရောနေတဲ့မြစ်ကြီးပေါ့နော်တောင်ကျခါချောင်းရည်နဲ့ပါလာပြီးတော့ရေလားဆိုတော့ရေလက်စစ်စစ်မဟုတ်ဘူးရွှွန်ဒီပဲရွှွန်လားဆိုတော့ရေလည်းပါလေပဲဘယ်လိုနေအတိတ်ပဲဖွင့်ရမှာမသိဘူးရွှွန်နွန်ပေါ့နော်တောက်လို့လည်းမရသုံးလို့လည်းမရဒါမဲ့ဒုက္ခတွေရောက်အိမ်တွေပြူတူတွေတည်တရိစ္ဆာန်တွေမျောတရားတွေပြက်အဲ့ဒါဘေးဒုက္ခတစ်ခုဖြစ်တယ်အဲ့လိုမျိုးပေါ့နောက်တစ်ခုကျွန်တော်တို့ဒီအခန်းငယ်အခန်းကြီး၈ငယ်၁၈ကိုကြည့်တဲ့အခါမှာမြေမုတ်အဂုတ်တုပြည်မှာရှိတဲ့မြေမုတ်တွေအားလုံးဟာခြင်ကောင်တွေဖြစ်တယ်
ချင်းကဘယ်လောက်ထိဆိုးတယ်လဲနော်ချင်းတကောင်လေးရှိရင်တော့မှကျွန်တော်တို့အိတ်လို့မရချင်းတော့မပါဘဲနဲ့အိတ်လို့မရဆိုတော့ဖုံမှုရအောင်ချင်းကောင်ဖြစ်တယ်ဆိုတော့ဘယ်လိုတတိုင်းပြီးလုံးကဘယ်လိုခံစားမလဲဘယ်ပြောနိုင်တော့မလဲနော်တွေးဆုပ်ကိုက်ခဲတကယ်ဒုက္ခရောက်မှာပဲဒါလဲကတ်တစ်ခုပဲနောက်တစ်ခါဘာတွေ့ရသေးလဲဆိုတော့အခန်းကြီးကိုငယ်တက်မှာတရိက္ဆန်တို့ယောဂါဖြစ်စီတယ်ရှိသမျှတရိက္ဆန်အကုန်လုံးတေရောနော်ကျွန်တော်မြန်မာပြည်ရဲ့ contact နဲ့ပြောမယ်ဆိုတော့ကျွေးတွေလည်းတီနွားတွေလည်းတီပေါ့အားလုံးတေတယ်ပေါ့နော်အဲ့ဒီတေတယ်အဲ့ဒါလည်းကတ်တစ်ခုပဲဖြစ်တယ်နာဗရမအခန်းကြီးကိုငယ်15ကိုကြည့်မယ်ဆိုရင်လူတိုင်းကာလနာကာလနာခံစားရတဲ့ကာလနာဆိုဗိုင်းရပ်စ်မျိုးပဲအခုတူပြီမှာတခါရဲယောဂါတွေနော်ဗိုင်းရပ်စ်ပိုးဆိုတာလေထဲကနေသွားတယ်ဘယ်သူမှမမြင်ရအောင်ခုကျွန်တော်တို့ဒီအဆေးဥမှာသွားနှာခေါင်းမှာကာရီနဲ့ဗာနဲ့ပေါ့နော်အဲ့လိုသွားတယ်လို့ပေါ့တနိုင်ငံလုံးလူတွေအဲ့လိုဖြားနာကိုအဲ့ဒါတွေတွေ့ရတယ်နောက်တစ်ခါမူတီးတွေပြန်ကြပြန်မူတီးတွေကြတော့ပဲတိနေတဲ့အကုန်လုံးပြတ်တယ်တဲ့ဆိုတော့ဂျန်နဲ့မူတီးကြောင့်ဂျန်နဲ့နည်းနည်းလေးကောက်ပဲတိနေတဲ့ပပဂျန်နဲ့ဟာတွေကြတော့လည်းပဲဂျိုင်းကောင်တွေနော်ခန်းကြီး30ရောက်သွားပြီဂျိုင်းကောင်တွေပြန်ထပြော့ခါရဲစားပြတ်ပုံပြရောတဲ့ကဲခုကျွန်တော်ပြောနေတဲ့မြစ်တွေချောင်းတွေတွေးဖြစ်တာမြေမုတ်တွေချင်းကောင်တွေဖြစ်တာတရိစ္ဆာန်ညောကဖြစ်တာလူတိုင်းကာလနာကြတာမိုးသီးတွေထန်တီးထန်စွာရောပြတော့မှကျိုင်းကောင်တွေကုန်လုံးကောက်ပဲတင်းနေတဲ့စားတာအဲ့ဒါဘေးဒုက္ခမို့လို့ပါလေအဲ့ဒါကတ်ဆိုးကြီးမို့လို့ပါလေကျွန်တော်တစ္ဆာပြန်ကြည့်တဲ့အခါမှာဒီလိုကတ်ဆိုးကြီးဟာဘယ်သူကဖြစ်စေတယ်လဲဆိုတာသာဝရဘုရားဖြစ်စေတယ်အောဇာကြီးပဲသာဝရဖျားဖြစ်စီတာဘာလို့ဖြစ်စီတယ်လဲဆိုလို့ရှိရင်အကြံစီတော်ရှိလို့အဲ့ဒီအကြံစီတော်ကဘာလဲသူချစ်တဲ့ဣတရလလူမျိုးတွေကျွံဘောကနေလွတ်မြောက်နိုင်ဖို့အတွက်သူလှုပ်ဆောင်ခဲ့တဲ့အရာတွေဖြစ်တယ်ကျွံဘောကနေလွတ်မြောက်ပရမတ္ထခန္ဓာပြည်ပြားအပြားရင်နဲ့နှုတ်စီးတဲ့စခန္ဓာပြည်ကိုပို့ဆောင်ဖို့အတွက်အင်မတန်ကောင်းမာတဲ့မင်းစုမင်းညစ်ပါရောဘယင်ကြီးနော်ခေါင်းမာတဲ့အတွက်ကြောင့်မလို့လှုပ်ဆောင်ခဲ့တဲ့အရာဖြစ်ပါတယ်ဆိုတော့တွေ့ရတယ်ဒီနေ့ချက်တော်ညကိုမွန်မတို့ကျွန်တော်တို့တိုင်းပြည်မှာလည်းပဲလောလောဆယ်ဘေးတွေဘေးကတ်တွေရောက်တယ်ရေကြီးရေရှမ်းမှုတွေဖြစ်တယ်မြတ်လူပေါင်းများများစွာဒုက္ခရောက်တယ်ကျွန်တော်ကိုချင်းဝေါ်ဂျန်တွေကအင်တာဗျူးလာလုပ်တယ်မမရရဆရာဒီလိုရေကြီးရေရှမ်းခြင်းနဲ့ပတ်သက်ပြော့ဆရာအမြင်လေးမှတ်ချက်လေးပေးပါလို့ပြောတယ်ကျွန်တော်တခြားမပြောဘူးဘာပြောလဲဆိုတော့ကျွန်တော်ကတော့အပြုတ်သဘောနဲ့ပဲများများမြင်ပါတယ်လို့ချင်းတောင်မှာတခါမှမဖြစ်ဘူးတဲ့ဒီလိုတောင်တွေပြိုနော်အိမ်တွေပြိုမြို့တွေပြက်ရွာတွေပြက်တာတစ်ဖက်ကလည်းပြုတ်သဘောမြင်ရမယ်ကျွန်တော်တို့ဖျားသားသမီးတို့ဒီအရာရာတိုင်းကို positive thinking နဲ့နော် positive thinking နဲ့အပြုတ်သဘောဆောင်ပြီးတော့မှအကောင်းဘက်ကနေစဉ်းစားတွေးခေါ်တတ်ဖို့အရေးကြီးတယ်လို့အဲ့လိုကျွန်တော်မြင်တယ်ကျွန်တော်ဘိုးဘေးတွေကရွာတွေတိဆောက်ကြတဲ့ခါမှာဘာမှဟိုဘူမိဗေဒပညာရှင်တွေခေါ်ပြီးတော့တိုင်းတာတာလည်းမဟုတ်ဘူးဒီလိုပဲတောင်တန်းနေတမနည်းနည်းလေးပြန့်လာတဲ့ရွာတဲချင်းကြတယ်အဲ့ဒါလောက်ပါပဲမြေရဲ့ခံနိုင်မှုကြောက်သားတွေရဲ့အနေထားဘာမှဂရုစိုက်တာမဟုတ်ဒီလိုပဲနေကြတယ်ပေါ့လေတနည်းအားဖြင့်ပြောပါစမ်းစနစ်မကျဘာမှဒီခိုင်မာမှုမရှိတဲ့မိသားပေါ်မှာတိဆောက်ထားတဲ့မြုပ်တွေဖြစ်တယ်အဲ့တော့ဒီနေ့ပြုကုန်ပြီမြုပ်ပြတ်တယ်ဆိုတာမြုပ်တစ်ပေါ်လာဖို့ပဲဖြစ်တယ်အခုပေါ်လာမဲ့ချင်းပြင်းနေတဲ့အခါမြုပ်တစ်ကပို၍လှပသောမြုပ်တစ်ပို၍ခိုင်မာသောမြုပ်တစ်ပူ၍မြုပ်တော်နဲ့တူတဲ့မြုပ်တဲ့ဖြစ်လာပါလိမ့်မယ်တော့
At the Lobe, Chindama, Hujin, Sanya, Kulose, Land in me, Bura, Unadinadan Dualumia. Bao Pobia de Le Chindama, Lampolosian, Mipiama, powdered landed, Ned Madubene, Damu, Tuja, Gomo, Paw, Me, Sudago, Nangan or Suau, let the repeat on it to the air. Now the Coca Care Valet, Dine Dokayo Nidetch in Galama. Lean Gwyn the Gwyn Rashimis and not better than the Lamajibu. Lean Gwyn helicopter Gwyn the Gwyn Dama Shire Chindama. The low Pipia da Kajaro. Bao Pobia de Le. You are rain helicopter Gwyn Shiames red pine. Chindama Mianzong, Lean the Sinder Nine, Lean Gwynji, Disawaro Mesuraha. That don't so good on Mamma Lorea Pietavi. The Pobro Chindongi, two tap from Pubo to Piata Kinaro. Change the cook, revolution the cook, renovation the cook, or low light up, may look to no elevator, a compact and assuming body. Dajamalo, Dini Kakajin in Sayadaka, Ludo Ujin, the Ujin, a Boama, Kakareka, Jin Sayada, Boate, when we had a car, Pisse, Mitazu, a light Pisse, the Mutalon like Pisse, the Mutalon like solution more, Tain Dariko, Nangan or Nehudamala. တိုင်းကတိုင်းတလည်းနဲ့ကင်ဖွဲ့နေတယ်ဒါတိုင်းသားစင်ဖြစ်သွားပြီငင်းချမ်းရရဖို့ကိစ္စတွေတိုက်တဲ့ခိုက်တဲ့ဒါတွေကတော့ပြောစမ်းမလို့ဒီပြဿနာတွေဟာဘာကြောင့်ဖြစ်တယ်လဲပုံမူကောင်းမွန်တဲ့လူဝင်းကျင်တစ်ခုပုံမူအေးချမ်းတဲ့မြန်မာပြည်တိဆောက်နိုင်ဖို့တစ်ခုပုံမူလှပပရဂုံတိတ်ခါရှိတဲ့မြန်မာပြည်လူတွေကိုရောင်းစားနေတဲ့မြန်မာပြည်မဟုတ်ဖို့လူကုန်ကူးနေတဲ့မြန်မာပြည်မဟုတ
တရားမြတ်တာချင်းကင်းမဲ့တဲ့မြန်မာတွေမဟုတ်ဖို့ဥပဒေစိုးမိုးမှုမရှိတဲ့နိုင်ငံမဟုတ်ဖို့လွတ်လပ်ပြီးမှဟုတ်တယ်မလားလူ့အခွင့်အရေးပြည်ပြည်ဝဝခံစားရတဲ့ဒီမိုကရေစီနိုင်ငံတွေဖြစ်လာဖို့များပေါ့နော်ဒါဘုရားရှင်ကတကယ်အလုပ်လုပ်တာလည်းဖြစ်နိုင်ပါတယ်အဲ့တော့ကျွန်တော်တို့ယုံကြည်သူတွေကတော့ဆုတောင်းရမယ်စက္ကရမယ်ယောတကေဘဝကိုကျွန်တော်တို့လေ့လာတဲ့အခါယောသတ်အတွက်ကျေးဇူးတော်ချီးမွမ်းစရာဘာကြောင့်မှမရှိခဲ့ဘူးတော့ကျွန်တော်စဉ်းစားကြည့်တာခါရဲအကိုတွေအတွက်စားစရာလေးထုတ်ပို့ပြီးတော့အကိုတွေတိုးချောင်းနဲ့ညာတွားကြည့်တယ်အကိုတွေကဖမ်းတယ်အမျိုးမျိုးလိန်ညာပြီးတော့ဖေ့ကိုတရင်ပို့တယ်နော်ကြားတွေတာရဲတွေကြိုက်လို့များတော့ပေါ့တေးတလို့လို့ပါလို့လို့သူ့ဘဝဝမ်းနေခြင်းနဲ့ပြည့်ပဲကိုကိုရင်းခေါက်ခေါက်တွေကတခါတည်းဖန်ဗြဟ္မတွင်းတဲ့ထဲထဲမှာထဲ့တယ်တက်လို့လည်းမရဘယ်လိုမှလုံးလို့မရဟိုးရောက်ဟိုရောက်လိုက်ဒီရောက်လိုက်ထောင်ထဲရောက်လိုက်နော်ချုပ်ထဲရောက်လိုက်ဂျုံဘဝလိုရောက်လိုက်အယောင်စားခံရလိုက်မျိုးမျိုးဘဝမှာကျင်လည်နေတဲ့ယောတက်လေးဒီယောတက်ရဲ့ဘဝကိုကျွန်တော်တို့တစ်ခုလုံးပြန်သုံးသပ်ကြည့်လို့ရှင်ဒီဒုက္ခဆင်းရဲထဲမှာသာရဖျားအချမ်းစီတော်ရှိတယ်ဒါမဲ့တခုပြောချင်တာဗာလဲဆိုလို့ရှင်ယောတက်ကဒုက္ခရောက်လေလေသာရဖျားကိုမကြိမ်စဲဘဲနဲ့ဖျားကိုဖက်တွယ်ပြီးတော့မှဖျားသခင်နဲ့အတူလျှောက်လှမ်းတဲ့လူငယ်လေးဖြစ်ပါတယ်ဒါကြောင့်မို့လို့ပဲဖျားရှင်လမ်းပြပို့ဆောင်မှုအားဖြင့်သူ့ဘဝမှာအောင်မြင်တဲ့ဘဝသူရခဲ့တာဖြစ်ပါတယ်အဲကောသူပြင်မှာနော်အားကိုးရဆုံးဖြစ်တဲ့ဝင်ကြီးဖြစ်လာခဲ့တယ်။သူ့အဖြစ်သူ့ရဲ့လူမျိုးတော်တွေဖြစ်လာမဲ့ဣတရေလအနွယ်လူမျိုးကြီးဖြစ်လာမဲ့သူ့ရဲ့ညီကိုတွေအငတ်ပေးကနေပြတော့မှအစာခေါင်းပါခြင်းပေးကနေပြတော့မှကဲတင်နိုင်ခဲ့တယ်။ဆိုတော့ယောသရဲ့ဒုက္ခရောက်ခြင်းဒီသူ့လူမျိုးတွေကဲတင်ဖို့အတွက်ဖြစ်သွားတယ်လို့တွေ့ရတယ်။ဒီနေ့ကျွန်တော်တို့တဦးစီတဦးစီရဲ့တက်တာမှလည်းပဲဒုက္ခရောက်ရင်ဝမ်းမနေပါနဲ့တုတ်တန်ခန်းကြီးတုံးငယ်စနစ်မှာချစ်တော်မူသောသားကိုဆုံးမတော်မူတတ်၏ချစ်တော်မူသောသားကိုဆုံးမတော်မူတတ်၏ကျွန်တော်တို့တွေကဘုရားတခင်ရမ်းချစ်တယ်ကျွန်တော်တို့ချစ်တာတဲ့ဘုရားကကျွန်တော်တို့ချစ်တာပို့ပြီးတော့လွန်ကဲတယ်အဲ့တော့လုံးဝကျွန်တော်တို့ကိုသူ့ရဲ့မြတ်ဘာခေါမလဲရှေ့တော်ကနေပြတော့မပြောက်သွားစေခြင်းဘူး
ကျွန်တော်တို့ဆောင်းထင်းတဲ့ဣတရီလဖရာသခင်သာရဖရာဟာနိုင်မီးအိပ်ပျော်ခြင်းလည်းမရှိဘူးလို့စာလံဆရာဖော်ပြတယ်။အဲ့တော့ကျွန်တော်တို့ပဲလမ်းလွဲခြင်းနေပြီလား။ဒါမှလို့ရှင်တော့အတွေးခေါ်များမှားနေပြီလား။ဖရာကတော့ဆုံးမမယ်လို့ကျွန်တော်တော့ယူဆတယ်။နော်။ကျွန်တော်မိဘတွေလည်းဟုတ်တယ်မလား။သားသမီးတွေရှိတယ်။တဏှာနာမိဘတွေကလည်းသားသမီးတွေဆုံးမရတာပဲ။တခါတည်းတို့ကလေးနဲ့ရိုက်လိုက်တခါတည်းပါလေးကိုတာလေးရိုက်လိုက်ခေါင်းကိုပုတ်လိုက်ဆိုတဲ့ဟာတွေကသူတို့မုန်းလို့မဟုတ်ပါဘူးနော်ဒါဆုံးမလို့ဆိုကောင်းလုတ်ပေးတာပဲရှိပါတယ်ကျွန်တော်တွေလည်းလူငယ်တွေပဲတခါတည်းများဖြစ်လူငယ်တွေတွေ့တော့လူငယ်တွေပဲနည်းနည်း emphasize လုပ်ပြီးတော့ပြောနေတယ်နော်တွေးဆောင်မှုတွေစုံစမ်းမှုတွေ temptation တွေများကြီးပဲနော်ဒါပေမဲ့ဖျားတခါကျွန်တော်တို့ဘယ်လိုဆုံးမပြောလမ်းတက်ပေးမလဲဆိုတာတော့မသိဘူးလမ်းမတက်ပေးခင်မှာကိုယ့်ကိုတက်အောင်ကြိုးစားတာအကောင်းဆုံးပဲဖြစ်ပါတယ်ဖျားကတခါတည်းတက်ပေးတာကျကိုယ့်ကိုတက်အောင်နေဒါဆိုလို့ရှင်တော့ဘာမှမဖြစ်ပါဘူးဇေရမိအခန်းကြီး29ငယ်17မှာဖျားတခင်သူသားသမီးတွေအတွက်ဘယ်တော့မှအကျိုးနည်းစေခြင်းကကြံစီတဲ့အကြံမရှိဘူးတဲ့ကျွန်တော်တို့အကျိုးနည်းဖို့ကျွန်တော်တို့ဝမ်းနည်းဖို့ကျွန်တော်တို့ဟောနော်ဆုံးရှုံးဖို့အတွက်ဘာကြံစီမှမရှိဘူးဒီကနေ့တော်တော်များများဟာကျွန်တော်တို့လောက်ယူရတဲ့ဒုက္ခတွေပဲဖြစ်တယ်နော်ဖျားပေးတဲ့ဒုက္ခထက်ကိုယ့်ကိုမိုက်လို့လောက်ယူရတဲ့ဒုက္ခတွေပိုများပါတယ်နောက်ဆုံးတစ်ချက်အနေနဲ့အခက်ခဲသည်ယုံကြည်ခြင်းကိုတိုးပွားစေသောအရာဖြစ်သောကြောင့်ကျေးဇူးတော်ကိုချီးမွမ်းရမည်အခက်ခဲဒုက္ခဆိုတာယုံကြည်ခြင်းကိုတိုးပွားစေတဲ့အရာဖြစ်တဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းရမည်ကျွန်တော်တက်ကလေးတွေကငငယ်တော့ကတော့မိဘစကားနားထောင်ကြတယ်တဖြည်းဖြည်းလူပြောပြူလေးတွေဖြစ်တော့နည်းနည်းလွတ်လပ်ချင်တယ်ပြောရင်လည်းကိုကခင်မမိတယ်လို့လို့အဲ့လိုပြောပြန်ပြောတော့ကိုကလည်းရှုံးပြမှလို့ပဲသူတော့သူတို့ဒီတပတ်နှစ်ပတ်တွင်ပေါ့သူတို့အမေကတော်တော်လေးနေမကောင်းဖြစ်ပြမဆရာဝန်ကဆမတော့အဆုတ်ကင်စာတော့တေချာလောက်တယ်လို့ပြောတဲ့အတန်ကြားမှပဲကလေးတွေကတရေနှုတ်ထတယ်လို့ခံစားကြတယ်နော်ကျွန်တော်တို့ဒီကိုရောက်တော့ဒီနေ့ Sunday Facebook ကနေပြောကြတယ်နော် Viber ကနေပြောကြတယ်ဟိုးသူတို့တွေကဘုရားကျောင်းကိုရောက်လို့တခါတည်းဟိုတချင်းတွေလက်ဆူကြ Prison Worship မှာလည်းပါတယ်လို့ပြောတယ်နော်အဲ့လိုမနေ့ကလည်း Barista တွေတွားကြတယ်တဲ့အဲ့လိုပေါ့ပြောချင်တယ်နည်းနည်းလေးဒုက္ခဆိုတဲ့သဘောတရားလေးကိုနော်နည်းနည်းလေးခံစားလိုက်တာနဲ့ဘုရားကျောင်းရောက်သွားတော့ကျွန်တော်တို့တော်တော်ဝမ်းသာတာအာဒါလည်းပဲယုံကြည်ခြင်းမှာတော့နည်းနည်းလေးအထောက်မှပေးသွားတာပဲပေါ့နော်အဲ့ဒါလည်းခံစားမိပါတယ်အဲ့တော့ကျမ်းစာထဲမှာဘုရားသခင်ကတက်တက်ကိုအဲ့ဒါထားပေးတယ်ဘာဖြစ်လို့ထားပေးတယ်လဲဆိုတော့ယုံကြည်သူသားသမီးတွေကဘဝမှာတက်ရှင်သွားလာကြတဲ့အခါမှာလိုအပ်မှုတွေအများကြီးရှိတယ်ယုံကြည်ခြင်းအရာမှာလည်းမပြည့်ဝတာတွေအများကြီးရှိတယ်ဒီလိုကွက်လက်လေးတွေဖြည့်ပေးဖို့အတွက်သခင်ခရစ်တော်ဘုရားကကျွန်တော်တို့အမြဲတမ်းကျွန်တော်တို့တူရှိတယ်ဒီကွက်လက်တစ်ခါဖြည့်ပြလိုက်လို့ရှင်ကျွန်တော်တို့ယုံကြည်ခြင်းကလည်းတစ်ခါတိုးသွားတယ်နော်အခက်ခဲရောက်လေလေယုံကြည်ခြင်းအကြီးမားလေလေပဲတနည်းပြောမစခက်ခဲရောက်လေလေကျွန်တော်တို့ testimony လို့ခေါ်တဲ့တသက်ခံခြင်းလည်းနားထောင်လို့ကောင်းလေလေပဲဟာသူတသက်ခံလိုက်တာရန်နားထောင်လို့ကောင်းတာပဲအရန်ခွန်အားဖြစ်တာပဲလို့ပြောတာတကယ်တော့နားထောင်လို့လက်ကောင်းနဲ့ခွန်အားလည်းဖြစ်တယ်တကယ်ခံစားတဲ့လူအတွက်တော့လွယ်တော့မလွယ်ဘူးဗျာနော်အဲ့တဘောလေးရှိတယ်ဒါကြောင့်တတိခံကောင်းကောင်းတယောက်ကျွန်တော်ပြောနေတာ witnessing နဲ့ testimony မတူဘူးเนาะ witnessing ဆိုတာကတော့ဧဝံဂေလိတရားကိုတတိခံတာ testimony ဆိုတာကိုယုံကြည်ခြင်းတတိကိုပြောတာအဲ့ယုံကြည်ခြင်းတတိနဲ့ပတ်သက်လို့เนาะပြောရဆိုရတဲ့အခါမှာအင်မတန်နားထောင်ကောင်းတဲ့အဲ့တတိကျွန်တော်တို့ပြောတဲ့အခါမှာပေးဆက်ရတဲ့ဒုက္ခလည်းတော်တော်လေးကြီးပါတယ်လို့ရှင်မတဲခရဝဉ္ဇာခန်းကြီး10ငယ်8ကနေ10ကိုကြည့်ရင်ဘာကြောင့်ရေးထားလဲဆိုလို့ရှင်သ
the king crit dot the bear or you go, Brahma, see, look like that. Ah, and now you see, boo. Piashi and Nanganonessa signed door, not the ring gong wing abo, daddy. Do the leve, toajare come on, Belo see to the lace. Ay, leve, a poom you do abo, Surihan. Don't we leve, a poom you do abo, beside him, Ale, Pasa. No, Pomateabu. Chinin levet, the yambe, you do a messure haripara. Dabao Sulurasa, Diao Sinsale dane, Doka Romoso, did habita. Didn't Muros only, but two different Muros only, General Muros on the Saon and Yuru, Sapani Ru, General, or let you eat the Maribo. The Gale, Lupos and Crit or Tutole, Kara, boy, I eat the table, you do a role, not at the table for Machira only. Penatia, where you daughter, let not Pietantia, Machida, only eight the body, so in Puba Mulirine, Piarking at a mood or some kind. The near promise of about the long, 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 long year body, General Bimotau Dodo Lebe, Luin Ludalo, Bim Piapchete. Now, General, do Amu, Pigeon look. Edelu Piora. Do ya bomb with tin chassis and no Edelu Piora. General, yet do you call moon of Piashin yet do you call repongs and do who? General Jaro, Umadi Madungeri, not that they can't touch a may solution. Ba, ma mira, monsieur, go on you to a jarabe. Not down bango to amla, milk bango to our bill to amle. Ted I da, ega pong, Raven. And you got let the tenet among Malone Lock, laying out head out tension there. Bong be let me, jing at the mu, what the mu, the other mu. No, no, so tell no adiro. Chance out one near the homoya. Eight hammer. Table near the machine. No, Edelua lady. Crypto up your sheet out with two kind of target, target, a poem unit. Babylon, eh? Low de lua. No, Jue muya de quen sheet. Low song door to the Jue muy. Jumujin who can't take a Jumay. General, that's one in there, Pango General looked at it. But that's one in there, a dying that could pay a got piece of be like that come on. General Bondo Gondori, the Gurori, Kansati to a Burma, General Yongji, and Bobo brought to Bore. That's all. Loa Chindi, Bondo Tinsha's Sibu Pite. The Loa Mugo General. A cat care look a neck point at it. Add a cat care, bone not in shabo. Chit eh? Tadam, chit on you, come on, maro. Dine a teta, that shenjara kama. One ne budala. Machimanapi budala. No? Jesus or chimamu me or tatala. Malopane, Piashin, Genorogu, Divare. จนองเงินเงินรอดรอซูราอยู่มาอะไรมูลาร้านจองตาบัวโรงเรียนซูราตะอุริรอตาอภิเมียหลุไล่ท่าราคาแล้วไอ้มาแล้วหลุไล่ท่ารอย่าอยู่มาแล้วตลอดซูราดูเว้ยอยู่ได้ในตะคาขายามผิดอ่ะอเลร้านจองตาบัวยาวรอตะนี่จ้ะรอที่จองอ่ะบ่จนเราจองแต่ๆเนี่ยคนมันเว้ยเปลี่ยนล่ะพี่รอมาสนีนี่ พระสิโกจองเวงโหจนเราตันชี้ดิลุจ้ะนี้ไถเนี่ยตะคาดิลุมัตตยัดนี่แหละเฉยมาตะเงินจิงอ่ะตะคาดะมะยีเนี่ยเลยตัวก็ดิฉုံบုတ်ดิคုတ်ตาบ่ไอ้โหลสลั้นเปาะล้วยเปาะคုတ်ชะไล่ตาจนอย่าเป้ดิบาคุตันยายีเป้อ้าอยู่ดิสนอดิลุงงงไว้ถั่วละล้วนตัวเล็กก็ล้วนตัวฮ่าเบ้เปาะก้านหนอมละเสี่ยวนแล้วไม่ใช่บาแล้วไม่ใช่ เสาวนิชเนี่ยเนาะติชาชุบลงอย่างเนี่ยกว่าไม่ชุบท่าတော့มากองเล็กด้วยอ่ะมายุกอ่ะถ้าสนีนี่หลุนไงหลออาเปอมัตตยะဖြစ်သွားတယ်ဒါပေမဲ့ပြန်ຕົ້ມတက်ကြည့်တာဘာဖျားတယ်ကျွန်တော်မချစ်ဘူးလားဒီနေ့ဒီဖျားเจ้าဝင်းထဲမှာတန်ရှင်းလုပ်နေတယ်အိမ်မတန်မင်္ဂလာရှိတယ်လို့ကိုလုပ်နေတဲ့အချိန်မှာဒါနဲ့ကခုတ်ခံရတာဖြစ်တင်သလားဒါကျွန်တော်တွေးခေါ်ဒါပေမဲ့ပြန်ကြည့်တော့ဒီလိုခုတ်ခံရတ
မာကျောတဲ့စိတ်တရားပျော့သွားတယ်ဘသူနဲ့မလဲရံဖြစ်ချင်တော့လက်တီးထိုးမဲ့နာတော့တာလေဟုတ်တယ်မလားဘသူနဲ့မရံဖြစ်ချင်တော့လက်တီးလည်းမထိုးချင်တော့အဲအဲ့ဒါလိုဟာလေအကောင်းဖက်ကကြည့်တော့ဟောဒဏ်ရာတွေကလည်းမင်္ဂလာပါလားအမြင်တယ်ဒါပေမဲ့ခံစားရတဲ့အချိန်မှာတော့တော်တော်လေးခက်တာပေါ့လက်ဖြစ်သမျှအရာအလုံးမှာနော်ကျွန်တော်တို့မြင်တတ်တယ်ဆိုလို့ရှိရင်တကယ်ဘုရားရှင်ကျွန်တော်တို့အရန်ချစ်ပါလားဒါနဲ့ခုတ်မခံရဘူးဆိုတော့လူဆိုးလေးဆိုပြမကင်မွတ်တချင်းခံရမယ်သို့တော့အခုတ်ခံပြီးတဲ့နောက်မှာသူများတွေတနာချင်းခံရတယ်နော်သူများတွေကယူဆိုင်ချင်းခံရတယ်သူများတွေအချီးကျူးချင်းခံရတယ်အာလိန်မာလိုက်တာဒါအများကြီးပဲဆိုတော့ခုတ်တာပူကောင်းတယ်ကျွန်တော်အတွက်ပေါ့နော်မခုတ်တာထက်ခုတ်မိတာပူကောင်းတယ်လို့ဖြစ်သွားတယ်အားလုံးပါပဲဒီလိုနေထားလေးတွေများရှိတဲ့ခါမှာတတိနဲ့ကျွန်တော်တို့ရှောက်လန်းကြမယ်ဆိုရင်ဒီနေ့မိတို့ပြင်ဖြစ်ပါလေစေမိတို့ပြင်ခက်ခဲရှိပါလေစေကျေးဇူးတော်ချီးမွမ်းခြင်းကိုကျွန်တော်တို့ကောင်းဆုံးနော်ခံယူပြီးတော့မှတက်ရှင်နိုင်ကြမယ်လို့ကျွန်တော်မျှော်လင့်တယ်အကယ်၍တေမီးရဲ့ရိတ်လွန်မှုသောခြင်းတဲ့သို့ရှောက်သွားရတော့လေဘိယန္တရေကိုမကြောက်ပါအကြောင်းမူကားကိုတော်သည်ကျွန်ုပ်နဲ့တူရှိတော်မူသည်ဖြစ်၍လန်လန်တော်နှင့်တောင်းဝေးတော်သည်အကျဉ်းတို့ကိုချမ်းသာစေပါ၏တေမင်းရဲ့အရေးလွှမ်းမိုးတဲ့ခြိုင်တဲ့ကိုဖျက်သွားရတော့ညာလဲဒါဘာဆုံးဝင်ဒါကျေးဇူးတော်ရှင်မောင်းရမယ်ဖျားရှင်ရောက်တိုင်းကောင်းကြီးပေးပါစေ